ကျွန်တော်တို့အခုဒီမှာဆိုလို့ရှိရင်ဒါနိုင်ငံခြားကနေပြီးတော့ပစ္စည်းသွင်းတယ်မြန်မာနိုင်ငံမှာပြန်ရောင်းတယ်เนาะ it's a very simple business လူတော်တော်များများလုပ်ကြတယ်เนาะတချို့သူတွေဆိုလို့ရှိရင်ဒီ electronic ပစ္စည်းတွေဖုန်းတွေ iPad တွေ computer တွေနိုင်ငံခြားသွင်းမြန်မာနိုင်ငံမှာပြန်ရောင်းတယ်တချို့သူတွေကြတော့ဆေးပစ္စည်းတွေဒါမှမဟုတ်ဆေးဝါးတွေနိုင်ငံခြားသွင်းတယ်မြန်မာနိုင်ငံမှာပြန်ရောင်းတယ်တချို့တခြား product တွေလည်းအများကြီးရှိတယ်เนาะပြည်ပနေပြီးတော့သွင်းပြီးတော့မြန်မာနိုင်ငံမှာပြန်ရောင်းတယ်အဲ့လိုပြန်ရောင်းလို့ရှိရင်ကျွန်တော်တို့မှာ FX gain and loss risk ဆိုတာရှိတယ်သွင်းတော့နိုင်ငံခြားငွေနဲ့ပေးချေရတယ်မြန်မာနိုင်ငံမှာပြန်ရောင်းတော့မြန်မာနိုင်ငံမှာရောင်းတော့မြန်မာငွေနဲ့ကျွန်တော်တို့ပြန်ရောင်းတယ်အဲ့ဒီမှာဒေါ်လာဈေးအတက်အကျမှာကျွန်တော်တို့ risk ရှိတယ်အဲ့ဒီ risk ကို short ချဖို့အတွက်ကျွန်တော်တို့အသုံးလုပ်တဲ့ဒီ forex market ကိုအသုံးပြုပြီးဘယ်လို short ချမလဲဆိုတာကျွန်တော်ဒီမှာ example လေးတစ်ခုနဲ့ပေးထားတယ်တစ်ချက်ကြည့်ကြည့်အောင်ဆိုကြပါစို့ကျွန်တော်တို့ product တစ်ခုရောင်းတယ်ပေါ့နော်ဆေးပဲဖြစ်ဖြစ် electronics ပဲဖြစ်ဖြစ်လူသုံးကုန်ပစ္စည်းပဲဖြစ်ဘာပဲဖြစ်ဖြစ်တစ်ခုခုပေါ့ product တစ်ခုကိုကျွန်တော်တို့နိုင်ငံခြားနေပြီးတော့သွင်းမယ်မြန်မာနိုင်ငံမှာရောင်းမယ်နိုင်ငံခြားသွင်းတာဖြစ်တဲ့အတွက်ကြောင့်ကိုကရိုးတရားဝယ်တယ်ဆိုမှဘတ်နဲ့ချေရတာပေါ့တရုတ်ပြည်ကဝယ်တယ်ဆိုယွမ်ပေးရတာဟုတ်တယ်မဆိုကြပါစို့ဒီမှာကျွန်တော်တို့အားလုံးကြည့်လို့ရအောင်ကိုယ့်ရဲ့ပစ္စည်း product ရှိတယ်ဘာ product ပဲဖြစ်ဖြစ်ဆို product ကဒေါ်လာ1000ပေးရ US 1000ပေးရဝယ်ဈေးဒေါ်လာ1000ပေးရမြန်မာနိုင်ငံမှာအဲ့ product ကိုပြန်ရောင်းရင်340နဲ့ကျွန်တော်တို့ပြန်ရောင်းဒေါ်လာ1000ပေးရတယ်ပြန်ရောင်းတော့340 exchange rate အရာအဲ့ချိန်မှာဖြစ်ပေါ်နေတာဒေါ်လာ3500ပေါက်တယ်ဆိုကြပါစို့ example နော်အဲ့ဝယ်ဈေးကဘယ်လောက်ဖြစ်သွားမလဲ1000ဆိုတော့3500နဲ့မြောက်ကျွန်တော်တို့ဝယ်ဈေး35သိန်းရောင်းဈေးက340ဆိုကျွန်တော်တို့ profit က5သိန်းကျန်ကြားမှာအများကြီးရှိတယ်ကြော်ညာကတွေရှိမယ်နော် delivery fees တွေရှိမယ်ဝန်ထမ်းရှိရဆိုဝန်ထမ်းသုံးစရိတ်တွေရှိတယ်အဲ့ဒါလေးခဏမေ့ထားမယ်simple example လေးပဲကျွန်တော်တို့ကြည့်မယ်ပစ္စည်းဝယ်တဲ့ဒေါ်လာ1000ပေါက်ဈေးက3500အဲ့တော့ဝယ်ဈေးဒီ product တစ်ခုကို35သိန်းအရင်ရှိတယ်ရောင်းရင်340ဆိုတဲ့အတွက်ကြောင့်အမြတ်5သိန်းကျန်နော်တစ်လမှာဖြန်းမြ product အခု100လောက်ရောင်းရတယ်ဆိုကြပါစို့တစ်လမှာတချို့လာတွေ130ရှိတယ်တချို့လာတွေ102ခုရောင်းရတာရှိတယ်တချို့လာတွေ90လောက်ပဲရောင်းရတာရှိတယ်ဒါပေမဲ့ for example တစ်လမှာဖြန်းမြအနေနဲ့ product အခု100ရောင်းရတယ်ဆိုကြပါကိုယ့်ရဲ့အဲ့ဒီရောင်းတဲ့အချိန်မှာဒေါ်လာပေါက်ဈေးက3500အဲ့တော့ကို income ကဘယ်လောက်ရှိလဲဆိုတော့ product တစ်ခုကို340နဲ့ရောင်းတယ်အခု100ဆိုတော့34000ဝင်ငွေရှိတယ် expense ကဘယ်လောက်လဲဒေါ်လာ3500 product အခု100ရောင်းရတဲ့အတွက်ကြောင့်3500 profit က3500မြတ်တာဒီလမှာဆိုကြပါစို့နောက်လမှာဒေါ်လာ3500ကနေပြီးတော့ it increased to ဒေါ်လာ3800အထိတက်သွားတယ်ဆိုကြပါစို့တက်သွားတယ်ဆိုလို့ရှိရင်ကိုရဲ့ revenue အတူတူပဲဘာလို့ product တစ်ခုကို340အခု100ဆိုတော့34000ကိုရဲ့ရောင်းတဲ့ဈေးကိုမတင်ဘူးဆိုရင်ပြောတာရောင်းတဲ့ဈေးတင်လို့ရတာပေါ့ဒါပေမဲ့ရောင်းဈေးတင်လိုက်ခြင်းအပြင်ရောင်းရတဲ့ product ပမာဏနည်းသွားတယ်ဒါပေမဲ့အဲ့ဒါကြီးခဏထားလိုက်နောက်လာမှာဒေါ်လာ3500ကနေပြီးတော့3800အထိတက်သွားတယ် income ကအတူတူပဲဒါပေမဲ့ကိုယ့်ရဲ့ expense ကတိုးလာတယ်ဘာဖြစ်လဲဒေါ်လာဈေးတက်သွားတဲ့အတွက်ကြောင့်ကိုဝယ်ရတဲ့ဈေးကြီးသွားတယ်အဲ့တော့ expense ကဘယ်လောက်ဖြစ်သွား3800ဖြစ်သွားတယ် profit 300ပဲကျန်တော့အဲ့တော့ဂျားထဲမှာဘယ်လောက်ပျောက်သွားလဲဆိုရင်300ပျောက်သွားအဲ့တော့300ကိုမပျောက်ချင်ဆိုလို့ရှိရင်ကျွန်တော်တို့ဘာကို leverage ယူလို့ရလဲဆိုလို့ရှိရင်ကျွန်တော်တို့ trading လုပ်တဲ့ forex market ဆိုတာယူအသုံးပြုပြီးတော့ဒီ risk ကို short ချလို့ရတယ်ကျွန်တော်တစ်ချက်ကြည့်အောင်အဲ့တော့ဒီမှာနော် use the forex market to your advantage ဒီညမှာကြည့်အောင်ဒီမှာ dollar mmka ဆိုတာရှိတယ်ကျွန်တော် video အရှိရဒီ beginner video တွေထဲမှာပါတယ်ဒီမှာ code လုပ်ထားတဲ့ currency နှစ်ခုရှိတယ်အရှိရဟာကို base currency လို့ခေါ်တယ်အနောက်ကဟာကို code currency လို့ခေါ်တယ်ပြီးရင်ကျွန်တော်တို့ dollar mmk ဝယ်မယ်ဆိုလို့ရှိရင် forex market မှာဝယ်လို့ကျွန်တော်တို့ lot နဲ့ဝယ်ရ1 lot ဝယ်မလား3 lot ဝယ်မလား 0.5 lot ဝယ်မလား 0.37 lot ဝယ်မလားစသည်ဖြင့် lot နဲ့ဝယ်ရအဲ့ဒီနေရာမှာကျွန်တော်တို့ dollar mmk 1 lot ဝယ်တယ်ဆိုတဲ့အဓိပ္ပာယ်ပါ it means you are buying 100,000 units of base currency base currency ဒီအရှိရဟာဒီ base currency တနည်းအားဖြင့်ခင်ဗျားဒီဒေါ်လာ3သိန်းဝယ်လိုက်တာ1 lot of dollar mmk ကို buy ကလုံးနှိပ်လိုက်တယ်ဆိုလို့ရှိရင်ခင်ဗျားဒေါ်လာ3သိန်းဝယ်လိုက်တာနဲ့အတူတူပဲမေးစရာရှိရဒေါ်လာ3သိန်းလက်ထဲမှာမရှိဘဲနဲ့ဘယ်လိုဝယ်မလဲ
နော်ဒေါ်လာတစ်သိန်းကိုဘယ်လိုဝယ်မလဲဆိုလို့ရှိရင်ကျွန်တော်တို့ forex broker အသုံးပြုလို့ရှိရင်ကျွန်တော်တို့ margin account ဖွင့်လို့ရတယ်အဲ့ margin မှာ leverage ပါပြီးသားအဲ့တော့ကိုကဒေါ်လာတစ်သိန်းတန် position ကိုဝင်ဖို့ထားပါတော့ leverage ဒီ 1:100 leverage ကိုသုံးထားတယ်ဆိုရင်ဒေါ်လာတစ်သိန်းတန် position ကိုကို့မှာ margin account ဒေါ်လာ1000လောက်ရှိုံနဲ့ဝင်လို့ရတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ one lot of dollar mmk ဝယ်တယ်ဆိုတာကျွန်တော်တို့ USD ဒေါ်လာတစ်သိန်းဝယ်လိုက်တာပဲအဲ့တော့ဒေါ်လာပေါက်စီဗမာငွေကျပ်3500 scenario နှစ်ခုရှိမယ်နောက်လာမှာဒေါ်လာဈေးတက်သွားတာဖြစ်နေဒေါ်လာဈေးကျတာဖြစ်နေဒေါ်လာဈေးတက်သွားတယ်ဆိုကြပါစို့ဒေါ်လာဈေးတက်သွားပြီဒေါ်လာ3500ကနေဒေါ်လာ3800ဖြစ်သွားပြီကိုယ့်ရဲ့ revenue က3400 expense ကတက်သွားပြီခုနရှေ့ example right 3800ဖြစ်သွားပြီအဲ့တော့ကိုယ့်ရဲ့ GP gross profit ဒီ3200ပဲရှိတယ်ဒါပေမဲ့ကိုယ်ဒီအခုနမလုပ်ထားလဲone lot dollar mmk ဝယ်ထားတဲ့အတွက်ကြောင့်အဲ့ဒီရရတဲ့ profit ကဘယ်လောက်မတွက်လို့ရဘူးလက်ထဲမှာဘယ်လောက်ရှိလဲဆိုတော့ဒေါ်လာတစ်သိန်းရှိတယ်ဝယ်လိုက်တာနော် one lot of dollar mmk ကိုဝယ်လိုက်တာဒေါ်လာတစ်သိန်းရှိတယ်ကိုဝယ်တော့ဗမာငွေဘယ်လောက်ပေးလိုက်ရလဲ3500ပေးလိုက်ရ mmk ဒါပေမဲ့နောက်လာမှာ3500နဲ့3800တက်သွားတဲ့အတွက်ကြောင့်အဲ့ဒီ one lot ကိုကျွန်တော်တို့ပြန်ရောင်းရင်ဘယ်လောက်ရမလဲ3800ပြန်ရမယ်အဲ့တော့ဒီကနေပြီးတော့ကျွန်တော် fx gain ဘယ်လောက်ရှိမလဲဆိုရင်300ရှိတယ် lax ပေါ့နော်300တော့ကြည့် fx gain 300အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ရဲ့ net profit ဒီ3500ပဲပြောင်းလဲဒါ scenario 1 scenario 2အနေနဲ့နောက်လာမှာဒေါ်လာကြီးပြုတ်ကျသွားတယ်နော်3500နေ3200ထိပြုတ်ကျသွားတယ်ပေါ့နော် this is scenario 2ဒေါ်လာ3200ပဲတန်တော့တယ်အဲ့ဒီခါကျရင်ကျွန်တော် fx loss မဖြစ်ဘူးလားဝယ်တော့3500နဲ့ဝယ်ထားတယ်ဒါပေမဲ့ပြန်ရောင်းတော့3200ဖြစ်နေပြီအဲ့တော့ကျွန်တော်တို့3300ရှုံးတယ်ဒါပေမဲ့ကိုယ့်ရဲ့တကယ် actual business က profit ကပြန်ပြီးတော့offset လုပ်ပြီးတယ်ဘာဖြစ်လို့လဲ revenue က3400 expense ကအရင်နဲ့ပါဘာဖြစ်လို့လဲဆိုတော့ဒေါ်လာကို3200ဖြစ်တဲ့အတွက်ကြောင့်3200ပဲကျန်တော့ကျွန်တော်တို့ရဲ့ GP မှာ3800မြတ်နေပြီအခုန FX loss က3300အဲ့တော့ net profit က3500အဲ့တော့ဒီဥပမာဘာလို့ပေးလဲဆိုကျွန်တော်တို့ဥပမာခုနပြောတဲ့เนาะနိုင်ငံခြားတွေပစ္စည်းသွင်းတယ်ပြန်ရောင်းတယ်ဆိုတဲ့အချိန်မှာကိုယ့်ရဲ့ main business ကိုအထီးကမခံချင်ဘူး risk ကိုအနည်းဆုံးထိ short ချမယ်ဆိုလို့ရှိရင်ဒီ FX market ထဲမှာပါဝင်ပြီးတော့ဒီလိုposition order ဝင်ထားခြင်းအပြင်ကိုယ့်ရဲ့ risk ကိုအနည်းဆုံး short ချလို့ရတယ်